Fighter 1နဲ့ခီးဆက်မယ်ဆိုရင်ဒီပွဲကတေချာပေါက်အနိုင်ရှာမှာပါတန့်စင်မြန်မာလူငယ် Fighter လေးတန့်စင်ရဲ့ပွဲကတော့အခုဒီလာမယ့်9ရက်နေ့မှာကြည့်ရှုအားပေးကြရတော့မှာဖြစ်ပါတယ်ရှင်။ဒါကြောင့်ခံမှန်းချေရဆိုရင်တော့4ရက်လောက်သာလို့တော့တာဖြစ်လို့ပြည်သူတွေအနေနဲ့လည်းအားပေးဖို့အတွက်အင်ခုန်နေကြရပါတယ်။တန့်စင်အခုရင်ဆိုင်ထိုးသက်သွားမယ့် Fighter ကတော့ Thai Fighter Common 9နဲ့ထိုးသက်ရမှာပါနော်။ Common 9ဆိုတာကတော့စစ်ဆန်ရဲ့ညီဖြစ်တယ်လို့သူက Fighter ကောင်းတစ်ယောက်လည်းဖြစ်ပါတယ်။ဒါကြောင့်ဒီပွဲကတော့တန့်စင်အတွက်ပွဲမချောင်ပါဘူး။တန့်စင်ဒီပွဲမှာမဟုတ်ပါဘူး။တန့်စင်တွေးဆောင်ခဲ့တဲ့ Fighter တိုင်းကတော့တကယ်ကောင်းလေးဆိုတာနဲ့ထိုးသက်ခဲ့ရတာပဲဖြစ်ပါတယ်။အခု Common 9ကလည်း One Championship မှာ9ပွဲကစားထားတာဖြစ်ပြီးတော့9ပွဲနိုင်2ပွဲရှုံးရလက်ကိုပိုင်ဆိုင်ထားပါတယ်။မြန်မာပြည်သူတွေအားပေးရတဲ့ Sonat ကိုတောင်မှပဲသူကမွေးထိုင်းနစ်နဲ့အနိုင်ထိုးသက်ထားတဲ့ Fighter ကောင်းတစ်ယောက်ပါရှင်။ဒါပြင်မြန်မာ Fighter မိုးထက်အောင်ကိုလည်းသူကအနိုင်ယူထိုးသက်ထားတဲ့ Fighter ဖြစ်ပါတယ်။တန်းစင်နဲ့ကွန်နိုင်နဲ့ရှင်မဲဆိုရင်တော့ကွန်နိုင်မှာကတန့်စင်ထက်သားတဲ့အချက်တွေကတော့အများကြီးရှိနေပါတယ်။ဒါပေမဲ့ဘလိုဖိုင်တာမျိုးမှမစိုးအားနည်းချက်ဆိုတာကလည်းရှိတတ်ပါတယ်နော်။ကွန်နိုင်ကအရက်ရှိတဲ့ဆိုပေမဲ့လှုပ်ရှားမှုကတော့နှေးတယ်လို့ပြောလို့ရပါတယ်။တန့်စင်ရဲ့အာသာချက်ကိုပြောပါဆိုရင်တော့တန့်စင်ကအောက်ခြေကန်တာကောင်းပါတယ်။အခုဆိုရင်တော့တန့်စင်အနေနဲ့ကလည်းစူပါလက်ရဲ့ဂျမ်မှာနီးပြကောင်းနေတဲ့အတူနီးစနစ်ကောင်းတွေကိုလေ့ကျင့်သင်ကြားနေပြီဖြစ်လို့စွမ်းဆောင်ရည်တိုးတက်လာမယ်လို့လည်းယုံကြည်ပါတယ်နော်။ရှုံးပွဲဆက်နေတာကြောင့်လည်းမြန်မာပရိသတ်တွေရဲ့ဝေဖန်မှုတွေကိုအပြင်းထန်ရရှိနေတဲ့တန့်စင်အတွက်ဒီပွဲကတေချာပေါက်နိုင်ပွဲပြန်ရှာတွေ့မှာဖြစ်မှာပါရှင်။ Fighter 1နဲ့ခီးဆက်မယ်ဆိုရင်တော့ဒီပွဲကတေချာပေါက်နိုင်မှာဖြစ်မှာပါ။နိုင်ရှုံအားပေးကြမယ်ဆိုတော့ပရိသတ်တွေကရှိတယ်ဆိုပေမဲ့ Fighter 1နဲ့ဆက်ရှောက်မယ်ဆိုရင်တော့ဒီပွဲကိုတေချာပေါက်အနိုင်ဖော်ဆောင်ပေးပါတန့်စင်အတွက်အရေးကြီးတာကတော့မာကုံလို့ပြောရမှာပါ။တစ်ဖက် Fighter ရဲ့ထိုးချက်ကိုလာထိပြီးဆိုရင်လေသွေးမကြောင်မဲစပြင်းပြင်းနဲ့ Fighter 30ဆိုတာဒါပဲလို့ထုတ်ပြန်ရင်းနဲ့ရင်ဆိုင်သွားရမှာဖြစ်ပါတယ်။လာမယ့်9ရက်နေ့မှာတော့တန့်စင်အနေနဲ့ရှုံးကြွေးပြန်ဆက်နိုင်အောင်ကြိုးစားပါ။လူငယ်ပြီးပောက်ကွဲအပြင်းပြင်းနဲ့ယုံထားလိုက်မယ်လို့လည်းယုံကြည်ပါတယ်။အနာခံမှာအသာဆင်ရမှာမို့စိတ်တဲ့ကြံခိုင်ပြီးတော့မာကုံမြင့်ခဲ့မယ်လို့လည်းယုံကြည်ပါတယ်နော်။လူတိုင်းအတွက်အောင်မြင်မှုဆိုတာကတော့လွယ်လွယ်နဲ့ရမှာမဟုတ်ပါဘူး။ဒါကြောင့်ဒီပွဲမှာအောင်မြင်မှုနဲ့ကြုံယုံထားလိုက်ဖို့အကြံပေးချင်ပါတယ်။မြမကုံဆောင်နေသူတယောက်ဖြစ်ပါစေရှင်။